ဝမ်ချန်နယ်ကိုကြည့်ရှုနေကြတော့မိတ်ဆွေများလို့မင်္ဂလာပါခင်ဗျာဝမ်ချန်နယ်ကနေပြီးတော့ပတ်စဉ်အယူတော်မင်္ဂလာဟောသံအနေနဲ့လာစဉ်ရတရားတွေကိုထုတ်လွှင့်ပေးလေရှိပါတယ်ကျွန်တော်တို့အပမင်းတင်ခါရဲ့တပီရင်အောင်ခင်မြင့်ဖြစ်ပါတယ်ဒီလိုပဲဖေဖော်ဝါရီ21ရက်ကနေပြီးတော့28ရက်နေ့အထိဗိုလ်တော်ဦးနေမွေးဖွားသူများဗိုလ်တော်ဦးသားသမီးများအတွက်တပတ်တာအယူတော်မင်္ဂလာဟောသံကိုဟောကြားပေးတော့မှာဖြစ်ပါတယ်ဒီတပတ်တွင်မှာတော့ဗိုလ်တော်ဦးနေမွေးဖွားသူတွေဟာကောင်းသတင်းတွေကြားမှရက်တွေဖြစ်တယ်ဟာဘယ်ကိစ္စအောင်မြင်တာမျိုးဘယ်သားသမီးကကိစ္စအဆင်ပြေတာမျိုးကို့အတွက်ကောင်းသတင်းတွေသတင်းကောင်းတွေကျွန်တော်တို့ကြားမှရက်တွေဖြစ်ပါတယ်အဲ့တော့တရင်ကောင်းနေကြရတယ်လို့ပဲဒီလိုရံမျိုးတွေမှာဗိုလ်ထုနဲ့မွေးဖွားသူတွေဟာကျွန်တော်တို့လုံပိုင်ခွင့်တွေအခွင့်အာဏာတွေကျွန်တော်တို့ပါဝါတွေပြတာမျိုးတွေလည်းခံရမယ့်ရက်တွေဖြစ်ပါတယ်အဲ့တော့ဒီအက်တွေတင်းမှာတော့ကျွန်တော်ဗိုလ်ထုနဲ့မွေးဖွားသူတွေဟာတာဝန်ယူမှုတာဝန်ခံမှုတွေနဲ့လုံခံရတဲ့ရက်တွေဖြစ်တယ်အဲ့တော့ဒီအက်တွေတင်းမှာကျွန်တော်တို့စာချုပ်စာတမ်းနဲ့ပတ်သက်တဲ့ကိစ္စတွေမှာပါဝင်ပတ်သက်ရတာမျိုးတွေဖြစ်မယ်ပါဝင်ပတ်သက်ရတာမျိုးတွေကြုံမယ်အဲ့တော့ဒီအက်တွေတင်းမှာပဲကျွန်တော်ပညာတစ်ခုရမယ်ပညာထုတွေရတဲ့ကောင်းသောပညာရက်တွေတင်ရတာမျိုးဖြစ်မယ်အဲ့တော့ဒီအတွေ့အကြုံမှာပဲဗိုလ်တော်ဦးနဲ့မွေးဖွားသူတွေဟာကျွန်တော်တို့ခိုင်းဝင်တာမျိုးအသင်းအဖွဲ့မှာပါဝင်လုပ်ကံရတာမျိုးဆိုရင်တော့ခိုင်းဝင်အသင်းအဖွဲ့မှာပါဝင်လုပ်ကံရသူဆိုရင်တော့အဲ့ဒီအသင်းအဖွဲ့တွေအဲ့ဒီခိုင်းအဖွဲ့ကြီးတွေကနေပြီးတော့ကျွန်တော်တို့အထောက်ခံရတာမျိုးတွေဖြစ်မဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ဗိုလ်တော်ဦးနဲ့မွေးဖွားသူတွေဟာအရေးကြီးတဲ့ကိစ္စတွေကျွန်တော်တို့မဆသင့်ဘူးမလုပ်သင့်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့တူတင်ကိုတင်ကိစ္စတွေပဲဖြစ်ဖြစ်ငွေကြေးကိစ္စတွေပဲဖြစ်ဖြစ်ရင်းနှီးမြှုပ်နှံမှုပဲဖြစ်တဲ့ကိစ္စတွေပဲဖြစ်ဖြစ်အရေးကြီးတဲ့ကိစ္စတွေကျွန်တော်တို့စတင်လုပ်ကြိုင်မယ်ဆိုရင်တော့အဲ့ဒါတွေဟာကျွန်တော်တို့လုပ်မယ်ဆိုရင်မအောင်မြင်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေအတွင်းမှာတော့ဗိုလ်တော်ဦးနဲ့မွေးဖွားသူတွေဟာဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့အကျိုးရှိလဲဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့ကောင်းလဲဆိုတော့လူမျိုးကြားပါလာကြနိုင်ငံညာနဲ့ပတ်သက်တဲ့ကိစ္စတွေမျိုးတို့အမွေတို့ဖုန်းတို့နဲ့ပတ်သက်တဲ့ကိစ္စတွေအမွေတို့ပစ္စည်းမျိုးနဲ့ပတ်သက်တဲ့ကိစ္စတွေပညာရေးဘာသာရေးသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေပွဲရုံပွဲစားပုံစံလုပ်ရမယ့်ကိစ္စမျိုးတွေပဲတို့ပြောင်းတို့နှမ်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေထီးတို့ဖနှက်တို့ဓာတ်ပုံတို့လျှက်စစ်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဓာတ်ရုပ်ဗေဒပစ္စည်းတွေဓာတ်တုပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဆိုရင်တော့ဒီလိုရံမျိုးတွေမှာထူးထူးခြားခြားအောင်မြင်ဆင်ပြေတဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အဲ့ဒါတွေကတော့ကျွန်တော်တို့အောင်မြင်ဆင်ပြေပြီးဘယ်ကိစ္စနဲ့ပတ်သက်လို့ကျွန်တော်တို့တတိထားရလဲဆိုတော့ကျောင်းနဲ့ပတ်သက်တဲ့ကိစ္စတွေကားတို့ငါတို့နဲ့ပတ်သက်တဲ့ကိစ္စတွေကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေကိုယ်တို့ခြံတို့ကိုင်းတို့မြေတို့နဲ့ပတ်သက်တဲ့ကိစ္စတွေကျက်တို့မျိုးကျက်တို့နီးနဲ့ပတ်သက်တဲ့ကိစ္စမျိုးတွေရေထွက်ကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေခီးသွားပြီးလုပ်ရမယ့်ကိစ္စမျိုးတွေအတန်တို့ဂီတာတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေအတီးအနှံနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်တော့တတိထားပြီးအလုပ်ကံဆောင်ရွက်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေမှာဗိုလ်ထုနဲ့ဝေးဖွားသူတွေဟာကျွန်တော်တို့ရောင်းချင်တဲ့ပစ္စည်းတွေရှိလို့ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့တခုရောင်းထွက်ကြလို့ဆိုရင်ဒီပစ္စည်းတွေကျွန်တော်တို့ဝယ်မဲ့သူအမြန်လားအမြန်ရောင်းထွက်ဆိုပြီးကျွန်တော်တို့တပြေတညွန့်ရဲ့ဂန်းကောတညွန့်ရဲ့အဲ့ညွန့်နဲ့ပေါင်းပြီးတော့ကိုရောင်းချင်တဲ့ပစ္စည်းတွေကိုကျွန်တော်တို့တို့ထိရိုက်ခောက်ပေးမယ်ဆိုရင်ဝယ်မဲ့သူအမြန်လာပြီးတော့အမြန်ရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့အိမ်တော်ဝင်ချင်းနဲ့ပတ်သက်ရင်တော့ကျွန်တော်တို့အဆင်မပြေတာလေးတွေများတတ်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေမှာခန်းနံပါတ်တွေသုံးမယ်လို့ရွေးချယ်မယ်လို့ဆိုရင်ဗုဒ္ဓဦးနဲ့မွေးဖွားသူတွေအနေနဲ့အကျိုးပေးကံကောင်းစေတဲ့ကျွန်တော်ခန်းနံပါတ်တွေက3459ဆိုတဲ့ခန်းနံပါတ်တွေကအကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေမှာတော့ဗုဒ္ဓဦးနဲ့မွေးဖွားသူတွေဟာကျမ်းမာရေးနဲ့ပတ်သက်ရင်ကျွန်တော်တို့ဗာတတိထားရလဲဆိုတော့သွားနဲ့ပတ်သက်တဲ့ယောဂလေးတွေသွားကြိုက်တာသွားနာတာလေးတွေတတိထားရတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေမှာပဲဗုဒ္ဓဘုရင်မွေးဖွားသူတွေဟာတခုအစဉ်ပြေအောင်မြင်ခြင်းလို့တခုလူကျင်တတ်ခြင်းလို့ဆိုရင်ကျွန်တော်တို့အိမ်ဖះမှာပဲနှင်းစီတို့မိမျိုးတို့ဝေဝေဆာဆာဆက်ကလူတန်းပြီးဆူတောင်းလိုက်ပါခင်ဗျာဗုဒ္ဓဘုရင်မွေးဖွားသူများအားလုံးကျမ်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ